အင်ဂျီရိုကောင်ဆလာကလီယန်ကွန်နွေကဘိုအမေရိကဒေတာကနေအမေရိကန်ပြည်တော်စုပိုင်းစီလာနေတဲ့ရွှေပြောင်းဒုက္ခသည်တွေရဲ့ကိစ္စဟာအလွန်အမင်းဆိုးရိမ်ရတယ်လို့ပြောလိုက်ပြီးသမ္မတဒေါ်နယ်ထရန့်ကတနိုင်ငံလုံးကိုတက်လှမ်းရမယ်လို့ပြောခဲ့တာကိုပြန်လည်ခြေဖြတ်ဖို့ကြိုးစားခဲ့ပါတယ်သမ္မတဒေါ်နယ်ထရန့်ဟွန်ဒူရက်နိုင်ငံကနေထွက်ခွာလာပြီးအမေရိကန်တောင်ပိုင်းကိုလာဖို့မက္ကဆီကိုနိုင်ငံကိုရောက်နေတဲ့ရွှေပြောင်းချေချနေထိုင်သူတွေအကြောင်းတွစ်တာမှာရေးသားခဲ့ရမှာအမေရိကန်အနေနဲ့တရားမဝင်ဝင်လာသူတွေကိုဘယ်တော့မှလက်မခံဘူးလို့ဆိုခဲ့တယ်လို့တရားမဝင်ဝင်ရောက်လာသူတွေကြောင်းဥရောပမှာအမိုက်ပုံလိုဖြစ်လာနေတာကိုပြောခဲ့ပါတယ်။လာမယ့်နှစ်ဝက်ရွေးကောက်ပွဲမတိုင်ခင်လူဝင်မှုကြီးကြပ်ရေးဆိုင်ရာမူဝါဒတွေကိုအဓိကလုပ်ဖို့ဒီတရားမဝင်ဝင်လာသူတွေအရေးကမိမောင်းထိုးပြတယ်လို့ဖြစ်ခဲ့ပါတယ်။ The president will make that announcement. The president is certainlydiscussing different options because everybody's တမရထရန်ကကြေညာချက်ထုတ်ပါလိမ့်မယ်တမရဟာအလုံးစိတ်ပူနေတဲ့ဒီကိစ္စကိုနီလန်မြန်မာနဲ့ဆွေးနွေးနေပါတယ်မက္ကဆီကိုနိုင်ငံကလည်းပူးပေါင်းဆောင်ရွက်နေပါတယ်မြောက်ပိုင်းသုံးနိုင်ငံကြားမှာပူးပေါင်းဆောင်ရွက်မှုလုပ်နေလို့လူဝင်မှုကြီးကြပ်ရေးဆိုင်ရာကိစ္စရှင်းရှင်းလင်းလင်းဖြစ်သွားစေမှာပါအမေရိကန်ပြည်ထောင်စုစီဥတီလာနေတဲ့ရွှေပြောင်းချေချသူတွေထဲမှာအရှိအလေပိုင်းကလူတွေပါလာနေတယ်ဆိုရဲပြောဆိုချက်နဲ့ပတ်သက်ပြီးတက်တည်မရှိဘူးလို့လည်းသမရထရန့်ကပြောထားပါဗျ။ဒီလူတွေကြောင့်အမေရိကန်ပြည်သူတွေထိတ်လန့်တုန်လှုပ်မှုမဖြစ်စေရဘူးလို့လည်းဆိုထားပါဗျ။ဟွန်ဒူရက်နိုင်ငံကနေထွက်ခွာလာတဲ့ရွှေပြောင်းချေချလူသူ 2,000 ကျော်ဟာဗုဒ္ဓဦးနေကတော့တရက်ကို45မိုင်လုံးနဲ့အပြင်းလာနေကြပြီးအမေရိကန်နေဆက်ကိုရောက်ဖို့မိုင်း 1,000 ကျော်လောက်လိုနေပါသေးတယ်။ဟွန်ဒူရက်ကနေဂွါတီမာလာနိုင်ငံမှာ9ရက်ကြာခဲ့ပြီးမက္ကဆီကိုတောင်ပိုင်းကိုရောက်ဖို့9ရက်လောက်လမ်းလျှောက်လာခဲ့ကြသူတွေထဲမှာလူ900လောက်ကသာမက္ကဆီကိုနိုင်ငံကဝင်ခွင့်ပြုခဲ့ပြီးကျန်တဲ့လူတွေကတော့သူတို့နိုင်ငံနေစီပြန်ပို့မယ်လို့ဆိုထားပါတယ်။ရွှေပြောင်းချေချသူတွေထဲမှာအများစုကဖျားနာနေတယ်လို့မောပန့်နေကြပြီးအထူးသဖြင့်ကလေးငယ်တွေဟာခီးပြင်းလမ်းလျှောက်ရမှာပိုပြီးပြင်းမှန်းကြသူတွေဖြစ်ပါတယ်